ဩဂတ်စ်လ2ရက်နေ့ကရုရှားနိုင်ငံအပေါ်ပိတ်ဆို့အရေးယူမှုဥပဒေတွေကိုအမေရိကန်သမ္မတထရန့်ကအမေရိကန်ကွန်ဂရက်စ်လွှတ်တော်ရဲ့ဆန္ဒအရလက်မှတ်ရေးထိုးထုတ်ပြန်ခဲ့ပါတယ်။ဒါဟာတောင်းဆိုတဲ့ကုန်သွယ်ရေးရာစစ်ပွဲတစ်ပွဲဆင်နွှဲတာပဲလို့ရုရှားအစိုးရကပြောဆိုခဲ့ပြီးထရန့်အစိုးရနဲ့နိုင်ငံအကြားကောင်းမွန်တဲ့ပတ်သက်မှုတွေအတွက်မျှော်လင့်ချက်အဆုံးသက်သွားစေတဲ့ခြေလှမ်းတစ်ရက်လည်းဖြစ်ကြောင်းရုရှားအစိုးရကပြောဆိုခဲ့ပါတယ်။မော်စကိုအစိုးရနဲ့ဆက်ဆံရေးတိုးတက်ဖို့ဆန္ဒရှိနေတဲ့ Republican သမ္မတထရန့်နဲ့အတိုက်ခံဖြစ်စေတဲ့ရုရှားအစိုးရပေါ်အရေးယူပိတ်ဆို့မှုဥပဒေတွေကို American Congress လွှတ်တော်ကပြီးခဲ့တဲ့အပတ်အတွင်းမှာအတည်ပြုပြဋ္ဌာန်းခဲ့ရတယ်ဖြစ်ပါတယ်။ထရန့်ရဲ့အုပ်ချုပ်မှုအစိုးရဟာအလုံးစုံအားနည်းကြောင်းထင်ရှားနေတယ်လို့ရုရှားဝန်ကြီးချုပ် Dmitry Medvedev က Facebook စာမျက်နှာနဲ့ Twitter တို့မှာရေးသားခဲ့ပါတယ်။အခုပြဋ္ဌာန်းလိုက်တဲ့ဥပဒေအရာရုရှားတို့အပေါ်ပိတ်ဆို့ထားမှုတွေကိုသမ္မတထရန့်အနေနဲ့ဖြေလျှော့ဖို့အားထုတ်ကြိုးစားမှုမှန်သမျှကို Congress လွှတ်တော်ကတားဆီးပိတ်ပင်နိုင်မှာဖြစ်ပါတယ်။ပိတ်ဆို့အရေးယူမှုအသည့်ဟာရုရှားတို့ရဲ့ကုန်ထုတ်လုပ်မှုစွမ်းအားကိုအကျိုးသက်ရောက်ကကန့်သက်သွားမှာဖြစ်တယ်လို့2014တုန်းကခရိုင်းမီးယားအရေးအခင်အပြီးပိတ်ဆို့အရေးယူခဲ့တုန်းကလည်းအားနည်းခဲ့ရတဲ့ရုရှားစီးပွားရေးကိုထပ်မံထိခိုက်နိုင်တဲ့အနေအထားလည်းဖြစ်ပါတယ်။အဆိုပါအရေးယူမှုအသည့်အရာရုရှားအစိုးရပိုင်းလုပ်ငန်းတွေသာမကပဲရုရှားစွမ်းအင်ထုတ်လုပ်မှုမှာအကူအညီဒါမှမဟုတ်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ထားတဲ့နိုင်ငံခြားကုမ္ပဏီတွေကိုလည်းပိတ်ဆို့အရေးယူမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။